မင်းတို့အတူလေးယူရမှာပါမို့ဂရိတီတီနဲ့ပုံမှန်ပြလို့စီငါ ပေးပါဦး မင်းပြရဲ့ချင်းမင်းလာကုန်လို့ကလေမင်းလာကုန်ခဏလာကုန် မင်းခဏခဏငါပြောတယ်ငါမင်းကငါတို့ပြောပြငါချီးတယ်စိတ်ဆင်းရမယ်နော်ငါပြောကြည့်တယ်မစိတ်မဆင်းရတဲ့ဆင်းရ အခုအာမခံပေးရလေအခုကအာမငါအာမခံနေအဲ့တုံးတော့လာကုန်ပေးလိမ့်မယ်လို့ပြောမင်းအခုတော့မင်းဘူးမဆိုင်ဘူးလေမင်းဝိဝိုင်းအခုအဲ့ဆက်ကြောင်းပြောရင်မင်းအကြောင်းရှာပြီးဖုန်းကိုကွက်နဲ့ချချပြတာမင်း ဟဲ့ငါနာမည်သိမခံဘူးသူကသိမှာ တော်တော်နာမည်မသိဘူးပြည့်ကုန်နေတာ လူရဘာလို့ပြက်တာ ငါတယောက်တည်းငါအကုန်လုံးလိုက်ပြောတာ မင်းလည်းဟုတ်လေဟုတ်တယ်မင်းလာကုန်လို့ပြောတာမင်းငါတောင်ကြားတဲ့အာမခံတယ် ဟုတ်တယ် လို့တောင်းတာရမယ်မင်းနှလုံးပေါက်တယ်ပေးပြီးသွားတယ် အေးရမင်းအဲ့ဒါပြီးမင်းငါ့ကိုဘယ်လိုပြောရအောင်မင်းဘယ်လိုပြောရတော့ငါအေးငါနောက်မပြောတော့ဘူးမင်းငါမပြောဘူးလား ကျွန်တော်အဲ့ဒါကိုတူပါ ဟာ အဲ့ဒီတလားတွန်းတာအဲ့ဒီတလားတွန်းတန်းပေးလိုက်ရင်မြတ်နောက်တော့ချီချင်းစိတ်ဖြစ်ရနော် ရတယ်ကျုပ်လည်းနဲ့ရှိလို့လူတလောက်ယူကျုပ်ကချစ်ပြီးသားအခုကတော့မဟုတ်ဘူး အဲ့တော့မင်းငါကျမအားလာလို့ငါပေးတာမင်းတို့ကောင်ဆက်နေပေးနေဦးငါ အေးငါလည်းမင်းနောက်ဆုံးကုန်ပြောတာမင်းမိမတော့ငါချိတာဆိုမပြောငါတော့ဖားနေပြီမချိပါဘူးလို့ကို မဒီ3000လောက်ကိုငါမင်းမကိုပြောဦးမှာမင်း ဟာရမပြောလို့မရဘူး3000လည်းပတ်ဆက်ပဲစက်ကူဝေမဟုတ်ဘူး ဟုတ်တယ် ပတ်ဆက်ပဲငါလူအခုမင်းမရှိတော့မင်းအခု2000ကိုမင်းခက်ခက်ရရရှားနေရတာမလားရှိတယ်မပြီးတာ ဘော်ဒါတိုက်တဲ့ဘော်ဒါခက်ခက်ရငါလာတော့တယ် မင်းဘာနဲ့ဘော်ဒါဆိုင်တယ်ပြောတာငါရှိတယ်မပေးချင်လို့မင်းလည်းငါပြတယ် ငါမင်းအဲ့ဒီ2000ကိုအတိပြပြောလဲမင်းဘယ်နည်းပြပြီးမအောင် ရေချင်းတိကျပြောလိုက်ကွာ ကျွန်တော်ရိုက်ပြီးတော့မန္တလေးကပြန်ပြီး မင်းလည်း အဲ့တပွဲတည်းပါတယ်မြောက်ပါမှာ ဟုတ်ပါလေမန္တလေးကပြန်ပြီးမယ်ဆိုတော့မဟုတ်မန္တလေးပြန်လာဟုတ်တယ် မင်းလည်းပြန်လာဟုတ်တယ် ပြန်လာတဲ့နေကိုပြီးမှာလား ပေးမှာလားအဲ့ကောင်နေကိုပေးမှာ ပြီးမယ်ပြန်လာတဲ့နေဆိုရင်ရတယ်လေ ငါလက်မှတ်ထုတ်ကောင်းပါလား ဒါနဲ့ပေါ့မလား အဲ့ဒါဘောပဲသူကအဲ့ဒါဘောပဲ ပြန်လာတဲ့နေ့ ဆက်တော့လက်မှတ်ကိုတူ ခမရဟိုကျ မင်းအရင်တစ်ခေါက်ကလည်းမင်းလာကုန်လို့ပြောလေမင်းလာဘယ်နဲ့လာကုန်မှမသိဘူး အဲ့နေ50တဲ့ဒီကောင်းနဲ့မှတရားဝင်မှာနော် ခမရဇွဲရကပတ်သက်မကြရင်ဘယ်ရပတ်သက်နဲ့ပြီးမှာတော့ဟမ်ဇွဲရကပတ်သက်မကြရင်ဘယ်ရပတ်သက်နဲ့ပြီးမှာတော့ ဘယ်တကငါမွေးထားမှာပြောမရကဲပါရပါငါတော့ပြီးတော့မှထိုးပါမယ်ကဲ ဟုတ်စားနေဘောပဲချားနေကွာ မရှိပါဘူး ဒါမရှိရင်တော့မရှိဘူးကွာငါတော့သူ့အမခံတာမရှိပါဘူး သူ ့ခံတာ ဟာပတ်သက်2000ချီတာကွာ ရောဟိုတော့ စာရွက်တွေဂရိတွေ ဒီနေ့ဘယ်နည်းတော့ 29ရက် 20ခွန်း 29ရက်ဘယ်နှလား9လပိုင်း 9လပိုင်း 2000 ပတ်သက်2000ချီတာကွာ ကြောင်းရဟုတ်နော် ဟုတ်တယ်လေဒါဖြစ်ရမှာလေ လူရှင်တော် ဥကံမွဲ့ ကံပေါ့ ကံပွင့်သည် အောက်ကမိနစ်ထက်လာကံပွင့်ဖြင့် ကံပွင့်သည် လုပ်ငန်းရှင်ဟိုပါအကျွေးရှင်ကိုတော်တို့ထံမှာ ဇောတုကာမ ကျောင်း ချင်းငွေ ချင်းငွေ2000 ဝေ2000 မီကျက် 2000 တော့ စာဖြင့်လို့ရေးလိုက်အောင် 2000 DDR ဂိမ်းဆော့ရန်အတွက် အဲ့ပေါ့မလား မထက်ဘူးလား အဲ့တော့ကျုံးမွန်တော့လေတမ်းမွန်တော့ ဟုတ်တော့ကြာ လောင်းသားနဲ့တောင်းဝင် အေးအဲ့ဒါလောင်းကသားနဲ့မနေ 2000 DDR လူအပ်ပါတဖြင့်လူအပ်ပါတဖြင့်ဒီနေ့နော် 29ရက် 29ရက် ဟုတ်တယ်တိတ်ရှိပြီပွဲစာတော့အဲ့လောက်မပြည့်တော့ 2025နာရီရဘယ်နှလိုက်တော့ 3နာရီ33 နာရီဖြင့်3နာရီ 33 33မိနစ် မိနစ်တွင် 2000ကွာ ဟောတော့ရှင်းရှင်းတယ်လား2000မလို့စာချုပ်နဲ့လောက်တာ2သိန်းကနန်းဖြစ်သွားအိမ်ထဲဝိုင်းစာချုပ်ခိုင်းပါ တွင်ချီယူပြီးနောက်ဗနည်းနေ့29 28 29 30ရက်နေ့ 30ရက် ညနေပေါ့ 30ရက် စိတ်တော့မကောင်းဘူးပြပြလက်မပြင်းလို့မဟုတ်ရင်ကျုပ်ထုတ်ချိလိုက်တယ် 2025မညနေ3နာရီပဲတွက်လိုက်မယ်နော်ညနေ3နာရီပဲ ညနေ3နာရီတော့ပေါ့အဲ့ပေါ့ ညနေ ဒီလာလေးကစားတော့ဒီပြီးမှာနော် 3နာရီ ငါတိကြလေ တီတီ တွင် ဟမ် ဘုန်းတော်ဒီတွင်ပြန်လဲပြချိပါ ပြန်လေ
ပြီးချီဒီဖြစ် ဖြေကျော် ဂရိဝန်ခံ ဟောကြိုက်မှကြည့်မကြိုက်မကြည့်နဲ့မောင်ရော ဟိုပါ အော် မှတ်ချက်ငါယူ อืม မှတ်ချက်ညာမပေးလေ ဟုတ်တယ် ရမပေးနေရှိ ဒါ တယ် လည်းပါလေတစ်ခုခုတော့ယူရမှာလေ ငါရေးပြငါမဲအဓိကငါတရားခံကြနေ အမခံ ပြန်မပေးရင် ဟမ် อืม အဲ့ဒါကြီးရှင်းလေးပြောတော့ အိမ်ဝမ်းဒီအားဖြင့် ဘယ်လောက်တော့ဘယ်လောက်ရှိအောင် ဒီအားဖြင့် 60ပတ်လေ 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 ဟာရေခွက်အား ပတ်လေညီကွက် အာ တကွက် ဟာရေခွက်သိမ့်ယူနေ အပူလက်ဆောင်ဖြစ် ဟမ်ဟော အပူလက် မင်း ဆောင် ကြိုက်မှလက်မှတ်ထိုးမကြိုက်လက်မှတ်မထိုးနဲ့ရှင်းလေး သနီး อืม ဒီမယာ ဒေါ်မမ တာသမီး တာသမီးရောမကြည့်တော့ လောပါ သမီး တာသမီးတော့ထဲမှာ ငါလည်းဝေဒနာကိုဖြစ်တော်မယ် အားလုံးကို ပြီးပါမယ် လက်ဝဲ မွေးပြပြမယ် ဒီဖရက် ဝေပြတဲ့တောင်ကြီးတာခမဝေဒနာဓာတ်တော့ရောက်သွားပြီ လက်ဝဲအပ်ပါမီ မင်းကြည်မလို့ပါမင်းကြိုက်မှလို့မကြိုက်မလို့နဲ့သဘောတူမှလို့အကြောင်းအရာလည်းဖတ်ကြည့်အောင် ဝေဒနာတွေကိုပါပြီခဏနဲ့ဓာရီကိုပါအောင် ချုပ်ဆိုပါပြီ อืม ငွေချီယူသူ อืม သူ อืม ဥက္က ကံ ဝ ဝတ်ဟုတ်တယ်မချစ်တူ ငွေပေးသူ ပေတူอืม ဦးဇော်သူရုပ်လား လက်လွယ်လွယ်တူတူတူ မင်းမဟုတ်တော့ဖတ်ကြည့်အောင်ဖတ်ကြည့်အောင်ဘာသူ့ရဲ့ဖြစ်နေမှာကိုဖတ်ကြည့်ပြီးကြီးမ ဖ လို့ တ်ပြအောင်မလေး ဖတ်ရအောင်ကြောက်ကြိုက်မှလို့လေ ဒီကျွန်တော်ကမှုဒီတော်သူကငါဖတ်ပြနာတော့မရတဲ့29ရက်9လ2025အကြောင်းအရာဒီကျွန်တော်ကမှုဒီတော်သူတမငွေကျပ်2သိန်းတီတီ န တာ န်းတော်တောင်းတီတီလိုရပါဗျ29ရက်9လ2025နိုင်အားဖြင့်3နာရီ33မိနစ်တွင်ချီယူပြီး30ရက်9လ2025ညနေ3နာရီတိတိပြန်လည်ပေးချေပါမည်ဖြစ်ကြောင်းဝန်ခံကလေးလက်မှတ်ရေးထိုးပါသည်မှတ်ချက်ပြန်လည်မပေးရင်အိမ်ဝိုင်းပေးအားဖြင့် 60ပတ် 60ပတ်လေ อืม ဘူ ဘူလက်ဆောင်ဖြင့်ဇနီးမယားသားသမီးအားလုံးကိုလက်ဝဲအပ်ပါမည်လို့သာထုတ်ထုတ်လိုပါတယ်နော် ပြန်မင်းကပြောနေမှသူလဲငါနဲ့မနေရရင်ပြီးရောဟောလဲတကယ်ယူတော့ကလေးတွေရောမရရော ဟောတို့ကမပေးဘူးဆိုတဲ့ဘော ကိုကွာဆိုတော့ကျုပ်ကမထိုးခိုင်းမှုခင်ဗျမပေးဘူးဆိုတဲ့သဘောဖြစ်နေအဲ့ဒါ ဟုတ်တယ်တဲ့ အေးရထောင်းတော့ ဒီဟုတ်ပါတယ် အော် ဝေးအောင်ပါလေဟုတ်တယ် ရှင်းတို့ တော့ပါလေလာရင်တော့အပူကြီးတွေနှလုံးတော့ ဟုတ်တယ် ခဲ့ပါဦး တလုံးလောက်စမ်းနေဟုတ်တော့ပြေးဗျာထဲလို့မရတော့ပါဘူး မရတော့ပါဘူး ဟုတ်တယ်ကြီးတော့ငကို ဟုတ်ပါရောပါတော့ လည်းတော့ပါအောင် ဒီမဒီမ ဘောတို့ဘောတို့อืม ဟောဒီဘက်ကိုရောက်တော့ကို ဘာမလဲဟောတက်တည်ထဲဦးမလား ဒါမလို့လို့ရှိရလို့ခင်ဗျားတို့ အားရပါကွာ อืม ဆိုင်နော် ကဲ ဒီတုံးတော့ဝယ်လိုက်အောင် မလိုပါဘူးချီတော့ ပြီးတော့ ပြေးလို့ ပြီးတယ်နော်မယုံပါဆိုလို့လာကြည့်ရင်ကြည့်လား